Hi, Vivi Family Mitazuri, Alumbe, Milan and Akima, yeah. To know your big boss, reaching Chenin, Pilatus Labari, yeah. In Eastern Balam Nasayini, Manaki, the Rinley the Good, not to be a Vichimare, okay, to not to be a Vichin at Rinigaro. But near Shiame, and near Sandu to Renigama Shiame, face with Tayame, ready to Swana Yame. Hola. ဒီရဲဆုံးမနေရီမှာရေမကြီးခင်ကြိုတင်ပြင်ဆင်ခဲ့လို့ထိခိုက်မှုနည်းရယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းစစ်တမ်းမြဝန်ဒေသကအမ်အန်ဒီအေအေဟာတစင်၂၉ဆက်စည်ပထမပိုင်းနဲ့ဒုတိယပိုင်းမှာရှမ်းမြောက်ကစစ်ကောင်စီရဲ့တိုင်းစစ်ဌာနချုပ်အခြေစိုက်ရာလာရှုံမြို့တိုင်းနီမြို့ချင်းရှိဟောကွမ်းလုံမြို့ပါဝင်မြို့ကြီးတချို့ကိုတင်ယူထားပါတယ်။ပြည်နေပါတယ်။ဒါပေ
ဆိုရပြီးတဲ့တွေကဒီကနေ့မနက်ဒီကနေ့မနက်၄နိုင်ချိန်မှာဝင်တိုက်တယ်၄နိုင်ချိန်မှာဝင်တိုက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒါပြည်သူစစ်တွေဖမ်းဆီးခံရတယ်เนาะအဲ့တော့အခုဒီကိစ္စမှာနောက်တစ်တရုတ်ကပတ်သက်မှုကိုကျွန်တော်အများကြီးပြောတော့ဒီလောက်ပဲပြောဘူးဒါကတော့ကိုယ့်အစဉ်းစားလို့ရအောင်เนาะအိမ်ပေါ်မှာတခိုးလို့ပစ္စည်းတွေတခိုးသွားတာခိုးလို့ပါသွားတာပဲရှိတာအေးအင်္ဂရိုင်းကိုအမိပြောင်းလိုက်တော့မှဒါလေးပိုင်ဆိုင်မှုအမိပြောင်းပလိုက်မှဒါလေးရင်ကျွန်တော်တို့အိမ်ဝဆေးပေးရမယ်အဲ့ဒါကိုမမေ့ဘူးတင်ုံနဲ့ပတ်သက်ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပေါ့နော်ပထမအဦးဆုံးကျွန်တော်တို့မိုးလေဝသသတင်းလေးကြည့်လိုက်အောင်နော်အခုမိုးလေဝသသတင်းကတော့ UNG ကထုတ်ပြန်တဲ့သတင်းလေးပဲဖြစ်ပါတယ်နော်မုတ်တုံလေးများတက်ခတ်ခြင်းကြောင့်လာမယ့်48နာရီတွင်မြန်မာနိုင်ငံအရှေ့ပိုင်းရှမ်းပြည်နယ်မြန်မာနိုင်ငံအလယ်ပိုင်းမန္တလေးတိုင်းစကိုင်းတိုင်းအောင်ပိုင်းမကွေးတိုင်းမြန်မာနိုင်ငံအနောက်ပိုင်းရခိုင်ပြည်နယ်အရှိတောင်ပိုင်းကရင်နီပြည်နယ်ပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာစိတ်စိတ်ကနေနေရာကျဲကျဲမိုးထစ်ချုံရွာနိုင်ပါတယ်ပဲခူးတိုင်းကရင်နီပြည်နယ်ကရင်ပြည်နယ်နဲ့မန္တလေးတိုင်းတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်ကဲသတိထားဖို့နော်အချံပြူချက်အနေနဲ့အဆိုပါအပူပိုင်းမုန်တိုင်းဆိုလစ်ရဲ့အချိန်ကြောင့်မြန်မာနိုင်ငံနေရာဒေသတော်တော်များများမှာမိုးတိထန်စွာရွာသွန်းခြင်းလေပြင်းတိုက်ခတ်ခြင်းမိုးကြိုးပစ်ခြင်းမြေနှင်းဒေသတွေမှာရေလွှမ်းခြင်းမြေပြိုခြင်းများဖြစ်ပွားနိုင်တဲ့အတွက်ဒေသခံပြည်သူများအနေနဲ့နေရာကွက်၍မိုးကြီးခြင်းရေလွှမ်းမိုးခြင်းလျှက်ရက်ပြည့်ရေကြီးခြင်းနဲ့ကမ်းပြိုမြေပြိုခြင်းအန္တရာယ်များကိုသတိပြုနေထိုင်ကြပါရန်အသိပေးတင်ပြရပါတယ်โอเคจนเราได้ตระหนี่ทับพี่แล้วตัดจิละเนาะยางกงนี่เนี่ยอานาชินสั่นจีนตะบိတ်ปิ้วลงสุดแล้วตระหนี่ไม่ขึ้นไปเนาะมะนี่ก็ยางกงมาอานาชินสั่นจีนตะบိတ်นี่ปิ้วลงได้ตุยอ่ะเนาะตะเกวยเยเยตอกปอนเนาะอลันนี่ไก่พี่มาตุยเมี้ยดีได้เจ้าโหยางกงมาชื่อได้อยู่จีจาเอ็งอ่ะปะไล่ได้ขึ้นไปเนาะไอ้มาตรุจ้วยจ่อได้สกัดสกาตันเนี่ยဆိုရင်ยีเว้มกูได้สกะสะปิดูอาเนี่ยสั่นจีจาเนาะแล้วพี่ก็กงซี้นุ่มะจะซี้เยโดเยစစ်မှုထမ်းဥပဒေလိုမရှိစာတီကျွတ်ကျော်တိုင်များဟစ်ကျွေးတိုက်ပွဲအလံများနေမိလိုများကင်ဆွေရန်ကုန်မြို့ကာလမကြီးတစ်ခုပေါ်တွင်တပိတ်အင်အားစုများနေပြည်များပူးပေါင်းချီတက်ခဲ့ကြပါသည်တဲ့သတင်းကောင်းလို့ပြောနော်နောက်သတင်းတစ်ပုဒ်ကတော့မထောင်းလပြူစောတိရွာမှာပြူများအားလုံးရွာကိုစွန့်ခွာ၍ရွာလုံးကျွတ်ထပ်ပြီးသွားပါပြီတဲ့အဲ့တော့ဒီမထောင်းလရွာမှာပြူစောတိမရှိတော့ပါဘူးနော်တော်လိုင်းပေါင်းတက်တွေကရွာကိုပိတ်ဆို့တိုက်ခိုက်ကြတဲ့အခါမှာရွာထဲကပြည်သူအချို့ကပြူတွေကဒိုင်းကာအနေနဲ့အကုန်လုံးကိုခေါ်ထုတ်သွားပြီးဝါတဝါရဲ့ပြူစောတိရှိတဲ့ဇီးကုန်းတကြားဆက်ဘက်ကိုထွက်ပြေးသွားကြပါတယ်တဲ့ရွာထဲမှာလည်းအလောင်းတွေရှိတယ်ဆိုပြီးတော့ကာကွယ်တပ်ဖွဲ့တို့ကပြောထားပါတယ်လို့ပြောပါတယ်နော်နောက်တတိယပုဒ်ကတော့ရွေးကောက်ပွဲတဲ့ဒကောင်စင်းကောက်ယူရဲ့နန်းစီရီယပညာရေးဝန်ထမ်းများတာဝန်ပေးရှိခံရပါတယ်တဲ့အဲ့တော့သူတကောင်စင်းကောက်ယူဖို့ပေါ့နော်ဒီ strategic ချက်တို့ပြန်ပြန်လုပ်ပေးရမယ့်ဖွဲ့ရတော့နန်းစီတန်တွေဖြစ်ပါရဲ့เนาะအဲ့တော့သူတို့ဘက်မှာလုံချုံကြီးတွေဘယ်လိုမျိုးတော့မရှိမဲ့တော့မသိဘူးเนาะသူတို့ကတော့ပြောတာပေါ့နော်လုံချုံကြီးတော့ထည့်ပြီးမြေပြောတာပဲဒါပေမဲ့စိတ်ချရတဲ့အခြေအနေတော့မဟုတ်ဘူးတဲ့ဘသူမှတင်တဲ့ပတ်ချင်ကြဘူးတဲ့တင်တဲ့ပါပါဆိုလို့တချို့ဆိုចောင်းဦးကြီးဌာနဆိုင်တွေကိုပတ်စံသွားပေးထားကြတယ်တဲ့တချို့ចောင်းမှာတင်တဲ့တက်ဖို့မဲနိုင်ရွေးမဲနိုင်ပြီးရွေးကြတယ်အားလုံးစိတ်ညစ်နေကြတာတဲ့ဘသူမှတင်တဲ့တက်ဖို့တက်ချက်တော့မရှိကြဘူးလို့မြို့သူပြည်ပြည်ဝင်တန်းကဆိုပါတယ်တဲ့အဲ့တော့သူတို့ကလည်းအခုချိန်မှာမလုပ်ချင်လို့မရတော့ဘူးเนาะအဲ့တော့သူတို့နန်းစီရီယံနေကြောင်းလဲဒီ passive main online ရဲ့ဒီသူ့ရဲ့စိတ်ရည်ရည်အခုချိန်ထိလေပတ်လို့ရနေတာဖြစ်ပါတယ်เนาะ Okay နောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ချိန်ရတဲ့ကိုဇွဲတွေတက်ရင်းပတ်ပါဘောเนาะနောက်ထပ်အကြောင်းတွေဆင်းတဲ့အကြောင်းဆင်းတဲ့ဗီဒီယိုလေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะ Messi ရဲ့ပြဿနာရှိတယ်စိုးစားတယ်နားခံတယ်လူကြီးတွေနဲ့သူသိသိရလို့အများကြီးဝမ်းသာတယ်အပြန်အလှန်လေးစားမှုပေးတဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ကျွန်တော်တို့ကမြန်မာပြောနေတယ်လို့ပဲရုပ်ကွက်ထဲမှာတုံရင်ဒီပါလဲမှာပါလဲတခုချင်းအမဲသူတွေဖြစ်ပါတယ်ဒါပေမဲ့တော်ရရေးဆိုတဲ့ခေါင်းစဉ်အောက်မှာမြန်မာလဲငါပါလဲ၄ပါကောင်လဲငါပါကောင်လဲလုံမနေဘဲနဲ့
ဒါသက်ဆိုင်ရာအချင်းအောင်ပုံမှန် COC ရဲ့သဘောတဘာဝကိုပြီးဝလိုက်နာပေးလို့ကျွန်တော်တို့မျိုးသာမန်ရွက်ွက်သူရွက်ွက်သားတယောက်ကိုအပြေးဝလေးစားပေးလို့အထူးကျေးဇူးတင်ရှိပါတယ်ကျွန်တော်တို့ဟာတင်နန်းစင်းပွဲတွေ Justice ဆိုကြအနေနဲ့၄ချိန်ဒါတင်နန်းပြုလုပ်ခဲ့ပြီး၄ချိန်တင်နန်းစင်းပြီးကျွန်တော်တို့တစ်ခါမှခံခံမှန်မှန်မလုပ်ခဲ့ရဘူးဒါပေမဲ့ကျွန်တော်တို့ရဲဘော်တွေကစစ်လက်တောင်းဝန်ထမ်းဆောင်နေတော့အဲ့တော့ကျွန်တော်ပြောချင်တာကနော်ကျွန်တော်တို့ Justice ဆိုကြညီကိုရော Eagle Rock ညီကိုရောကျွန်တော်တို့ရဲ့ခံစားခြင်းကကျွန်တော်တို့ရဲ့နှလုံးသားအနေလားတော့ Justice စင်ရေးတမားတွေဖြစ်တဲ့အတွက်ကြောင့်မို့တရားဖြစ်တယ်တရားနဲ့ရှင်းအထောင်ဖြစ်တယ်ဆယ်အောင်နဲ့ရှင်းကျွန်တော်တို့ပြစ်ပြင်းပြင်းပြစ်ဆိုတဲ့အနေထားမှာအစင်သစ်အများတန်းရှိရတော့ Justice စင်ရေးရဲ့သဘောတဘာဝပြစ်ပြင်းပြင်းပြစ်ဖြစ်တယ်ကျွန်တော်တို့ပြစ်ပြီးပြင်းနိုင်အောင်အစင်သစ်လုပ်ထားရမယ်ပြင်းပြီးပြင်းနိုင်အောင်လည်း ready လုပ်ထားအဲ့ဒီရဲ့သဘောတရားအောက်မှာအများတန်းအစင်သစ်ဖြစ်ဖို့တိုက်တွန်းတယ်ရန်သူကိုကိုယ်ကပဲအများတန်းဦးဆောင်ပြီးပြစ်ကမယ်ကိုယ်ပြစ်တာလုံးဝမခံနဲ့ပျောက်ကြားသမားတွေဟာကိုယ်ပြစ်တာခံရပြီဆိုလို့ရှိရင်ဒါပျောက်ကြားသမားမဖြစ်တော့ဘူးပျောက်ကြားသမားတွေကကိုယ်ပဲညင်ပြစ်ကနားလဲလားဟုတ်ပါဘူးကိုယ်ပဲညင်ပြစ်ကမယ်ဆိုတဲ့နေရာမှာကိုယ်ညင်ပြစ်နိုင်ဖို့အတွက် ready ဆိုတဲ့သဘောတရားဟိုကအများတန်းရှိရမယ်အများတန်း stand 2ဆိုတဲ့အနေထားမှာရှိရမယ်ဖိတ်ဆိုရင်တက်ရမယ် ready ဆိုသွားနိုင်ရမယ်ဟုတ်လား ready ဆို go ပဲအဲ့လိုဖြစ်အောင်အများတန်းနေပါအပေါ်ပြပြမနေပါနဲ့ပြီးလို့ရှိရင်အရက်၄နှစ်နာကိုနားဆွဲ့အရက်၈နှစ်နာကိုနားဆွဲ့ပုံဝင်ချင်ရဲ့နှိုင်းတန်တွေကိုနားထောင်ကျွန်တော်တို့ဒါကျွန်တော်တို့ justice ရဲဘော်တွေကတော့ဒါကောင်းကြတယ်ဒါပေမဲ့တခါလေအိတ်လို့ရှင်ပုံဝင်ကြီးရဲ့လှိုင်းတွေဘာမှမကြတော့ဘူးခြေတံပဲကြကြဘာပဲကြကြမိုးပဲပြို့ပြို့မသိတော့ဘူးအဲ့လိုမလုပ်နဲ့ကြလားမလုပ်အဲ့တော့ကျွန်တော်တို့နောက်ဆုံးဖိတ်ပြောချင်တာကတော့ဒီညီကိုလေးနဲ့ဆုံတွေ့ရတဲ့အတွက်ကျေးဇူးတင်တယ်ကျွန်တော်တို့အတူတူငိုခဲ့ပြီးအတူတူရီခဲ့ပြီးအတူတူပခုံးဖတ်ခဲ့ပြီးတော့အိုးတဲတွေစားပေါင်းလဲညားပြီးအဲ့တော့ဘာမှစိတ်ဝမ်းကွဲခြင်းမင်းသားတော့ငါသားတော့မင်းတဆုမှုတော့ငါတဆုမှုတော့မင်းတက်ခွဲမှုတော့ငါတက်ခွဲမှုတော့ကျွန်တော်တို့မတွေးကြနဲ့ကျွန်တော်တို့ဟာသေဘောသေဘက်ရှင်ဘောရှင်ဘက်အိုးစားဘောအိုးစားဘက်တွေဖြစ်တယ် COC ရဲ့သဘောတဘာဝကိုတော့အပြေးဝလေးစားလိုက်နာပေးပါကျန်တာကတော့ကျွန်တော်တို့ပခုံးဖက်ကြမယ်ကျွန်တော်တို့တူတူကြီးကြမယ်တူတူငိုကြမယ်ကျွန်တော်တို့အသက်ရှင်လေးရဲ့အိမ်ပြန်ရောက်တဲ့အခါကျရင်လည်းဒီရဲ့ဒီလိုမျိုးသွေးမျိုးပဲဆက်လက်စီစဉ်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့အနာဂတ်တွေကိုဒီဘောအကောင့်ထဲပေါ်ဖို့ကျွန်တော်နှိုးစော်တိုက်တွန်းတယ်ဒီရဲဘော်တွေနဲ့ဆုံတွေ့ရတဲ့အတွက်အထူးဝမ်းသာချီးမြှောက်တယ်တကယ်ကိုလေးစားတယ်ခင်ဗျားတို့အကြောင်းစဉ်းစားလိုက်တိုင်းစဉ်းစားလိုက်တိုင်းမှာအထက်ထက်ခါခါလေးစားတယ်ကျွန်တော်ဘောရဲ့လေးစားဆုံးကိုပြောပါဆိုရင်ကျွန်တော်တို့ညီကိုတွေပါပဲကျွန်တော်ဘုရားမှာအားကိုးအဆုံးလို့ပြောရင်လည်းဒီညီကိုတွေပဲခင်ဗျားတို့ရှင်းရင်လုံခြုံတယ်တွေးထွေးတယ်ပျော်ရွှင်ရတယ်တူတူတိုက်ရဲတယ်တယောက်တည်းဆိုရင်ဘလောက်အားငယ်နေမလဲဆိုတဲ့အချိန်တွေတွေးမိရင်ခင်ဗျားတို့ရှိတာကိုအရင်ချစ်စုတင်တယ်အရင်ဝမ်းသာတယ်ဟုတ်ဒီလောက်ပါပဲကဲဒါကိုစဲတိုက်ရင်ပေါ့နော်လေးချိန်မြောက်တင်းနှက်စစ်တဲ့ပွဲလေးဖြစ်ပါနော်နောက်တစ်ဘုတ်ကတော့ကျွန်တော်အားရစရာပဲပေါ့နော်မိုးရေရီထဲမှာကိုစီတို့ရိတ်ခါလိုက်တင်နေတဲ့ဗီဒီယိုဖိုင်လေးပေါ့နော်အဲ့တော့ကျွန်တော်နေ့တိုင်းမှာပေါ့နော်ကိုစီရဲ့ဒီဗီဒီယိုလေးတင်တဲ့ခါမှာပေါ့နော်အားလုံးလည်းနားလည်ပေးစီချင်ပါတယ်နော်ဘာလို့ဆိုတော့တို့ရဲ့ဆွတ်ဆက်တမလုပ်တဲ့ဟာတွေကိုကျွန်တော်ဒီကနေဗီဒီယိုလေးနဲ့ကွန်ပျူတာဖြစ်ပါတယ်နော်ဒါပြီးရိတ်ခါသွားယူဖို့ဆိုတာလည်းတကယ်တော့မလွယ်ပါဘူးနော်ဒီကြားထဲမှာမှဒီလိုမိုးရေထဲမှာဆိုပုံဆိုးတာပေါ့နော်အဲ့တော့တို့ဘယ်လောက်ထိဆွတ်ဆက်တမသွားလုပ်နေကြလဲဆိုတာတစ်ချက်တော့ကြည့်အောင်နော်ဒါဓမ္မကြည့်ပါနော်ရိတ်ခါလေးလာပို့ကြတာဒီမှာ5တောင်အထိဓမ္မကြည့်လိုက်အားလုံးလာပို့ကြတာမိုးရဲ့လေထဲမှာကဲကိုစီရရှိလေးကြည့်လာပို့နော်ဓမ္မကြည့်လိုက်ကဲနဲ့ရပါဦးနော်ကျော်ဆုံးမြင်တော့နားလိုပြုံးမယ်နော်ကျော်ဆုံးရကြည့်ပါဦးမပြူပြူရာတွေတက်တော့မဟုတ်ဘူးနော်ကိုယ်ကိုယ်ကိုယ်ချာမှန်တော့ကျေးဇူးမင်းနားလာတယ်ခါရပီတူရတကယ်လေးစားမကောင်းပါနော်ထက်ခါထက်ခါပဲလေးစားပါလေလို့ပြောချင်ပါနော်ကိုယ်စားကုန်ပြီလားဒီတော့မွေးရည်တက်ပါနော်သူတို့ကားနဲ့တော့လာဖို့ကြာတယ်နော်ဝင်လာဟာကားကြည့်လို့ရတယ်我把那个东西给你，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 
Okay, ဒါတော့ကိုစီရွေးပြီးဖြစ်ပါတယ်เนาะရိတ်ခါဒီစုနေမနေဘောเนาะအဲ့တော့ဒီရေပေးပါတော့တကယ်ပဲဘောเนาะဒီထိုင်းရပြည်သူတွေတော်တော်လေးကိုအားကိုးရတာဖြစ်ပါတယ်เนาะအဲ့တော့လေထိုင်းရပြည်သူတွေတကွာကိုစီရွေးဖွဲ့အားလုံးကိုလေးစားပါတယ်လို့ဒီကနေ့ပြောချင်ပါတယ်ဟုတ်ကဲ့နောက်တဲ့သတင်းတစ်ခုကတော့ဘောเนาะ PDF စုမိုးထားတဲ့နေဒီမှာဒီရေကြီးရေရှုံမဖြစ်ခင်မှာဒီ PDF တွေကချုပ်တင်ကာကွယ်ထားတဲ့အတွက်ဘောเนาะအထိခိုက်ဆုံးရှုံးမှုတွေနည်းသွားတယ်ဆိုတဲ့သတင်းလေးကိုကျွန်တော်တိစက်ထားတဲ့သတင်းလေးကိုဘောเนาะကျွန်တော်ကြည့်အောင်เนาะPDF စုံမနယ်မြေတွေမှာရေမကြီးခင်ကြိုတင်ပြင်ဆင်ခဲ့လို့ထိခိုက်မှုနည်းရဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းစစ်တောင်းမြဝန်ဒေသက PDF စုံမနယ်မြေတွေမှာရေကြီးရှံမှုတွေမဖြစ်ခင်ကတည်းကကြိုတင်ပြင်ဆင်ထားခဲ့လို့စီးမားရဲ့ထိခိုက်ပျက်စီးမှုတွေမရှိသလိုလူအသေးအပြောက်လည်းနည်းတယ်လို့သိရပါတယ်။စစ်တင်မှာဒုတိယဘက်ကဆလို့စစ်တောင်းမြေတွေတက်လာတဲ့အတွက်စစ်တောင်းမြေကန်ဘေးကရွာတွေရင်းနှီးမြုပ်ခဲ့ပေမဲ့ကြိုတင်ပြင်ဆင်ထားမှုအရာအချိန်မီရှေ့ပြောင်းနိုင်တယ်လို့သိရပါတယ်။စစ်တောင်းမြေဝန်ဒေသကရေပေးသိမ်းပြည်သူတွေအတွက်ပဲခူးတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ PDF စစ်တောင်းနဲ့ PDF တရင်တွေကတရင်ရိတ်ခါတွေပြန်လည်ဝင်ခဲ့ပြီးကူညီကယ်ဆယ်ရေးတွေလှုပ်ဆောင်ပေးခဲ့တယ်လို့ဆိုပါရယ်စစ်ကောင်စီကစစ်တောင်းမြေအရှိချမ်းနယ်မြေတွေကိုရေပေးကူညီကယ်ဆယ်ခွင့်ပိတ်ထားတာကြောင့်ရေပေးသိမ်းပြည်သူတွေအတွက်စားနပ်ရိတ်ကစေဝါနဲ့အမိုးကာတွေအရေးပေါ်လိုအပ်နေတယ်လို့သိရပါရယ်တောင်ပိုင်းစစ်ဒေသအမှန်နစ်စစ်ဒေသခွဲဧရိယာကဖြူရွှေချင်းကြောက်ကြီးမုံညောင်လေးပင်နဲ့ကြောက်တကားမြို့နယ်တွေမှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေပြီးကယ်ဆယ်ရေးလုပ်ငန်းနဲ့ရိတ်ခါမျှဝေရေးလုပ်ငန်းတွေကိုလုံခြုံဆောင်ရွက်နေတယ်လို့သိရပါတယ်စစ်တောင်းမြေအရှိချမ်းကရေပေးသိမ်းပြည်သူတွေကိုကူညီကယ်ဆယ်ရေးအပြင်ပြန်လည်နေရာချထားရေးကိုပါ PDF တရင်တပ်ဖွဲ့တွေကလုံခြုံဆောင်ရွက်နေကြပါတယ်နောက်ကဲဒါလည်းတင်ပြကတော့ကျွန်တော်တို့မနေ့ကသတင်းထွက်တော်တော်လေးပေါ့နော်သတင်းကြီးသွားတဲ့ MNDAA ရဲ့ UG နဲ့မပူပေါင်းမင်းနဲ့တရုတ်ပြောတဲ့စကားကိုနားထောင်မယ်ဆိုတဲ့သတင်းလေးပေါ့နော်အဲ့ဒီသတင်းသိဆက်ထားတဲ့ဒီသတင်းလေးကိုကျွန်တော်တစ်ချက်လောက်ကြည့်လာနော်ဒါလို့အပြည့်ရပြီးနိုင်ငံရေးအရာဆွေးနွေးမယ်လို့ MNDAA ကြေညာတဲ့သတင်းပြောမှာပါကိုကန့်တက် MNDAA ကမန္တလေးနဲ့တောင်ကြီးမြို့တို့ကိုထိုးစစ်ဆင်တိုက်ခိုက်တာလုံးဝပြုတ်လုံမှာမဟုတ်ကြောင်းဒါပေမဲ့မိမိကိုယ်ကိုခုခံကာကွယ်ခွင့်ကိုဆက်လက်ဆွဲကင်သွားမှာဖြစ်ကြောင်းစက်တင်ဘာလ4ရက်ရက်စွဲနဲ့အထုတ်ပြန်လိုက်ပါတယ်MNDAA အနေနဲ့စစ်မှန်တဲ့ကိုပိုင်အုပ်ချုပ်ခွင့်ရရှိရေးနိုင်ငံရေးရည်တည်ချက်ကိုလုံးဝပြောင်းလဲမှာမဟုတ်ပဲနိုင်ငံတော်ကနေခွဲထွက်ခြင်းနိုင်ငံတော်အာဏာကိုလွတ်ယူခြင်းလွတ်လပ်ရေးရယူပြီးနိုင်ငံတော်အသစ်ထူထောင်ခြင်းတွေကိုလုံးဝပြုလုပ်မှာမဟုတ်ကြောင်းထည့်သွင်းဖော်ပြပါတယ်တရုတ်ဒါမှမဟုတ်မြန်မာကိုဆန့်ကျင်တဲ့နိုင်ငံသားအတိုင်းအဝိုင်းတွေနဲ့မပူးပေါင်းခြင်းမဆက်ဆံခြင်းမဟာမိတ်မဖွဲ့ခြင်းဟာ MNDAA ရဲ့နိုင်ငံရေး red line ဖြစ်ပြီး NUG နဲ့စစ်ရေးနိုင်ငံရေးအရာပူးပေါင်းတာစစ်မြေပြင်ချဲ့ထွင်တာတွေကိုလည်းလုံးဝပြုလုပ်မှာမဟုတ်ကြောင်းပါရှိပါတယ်။ဒါအပြင်တရုတ်နိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့အခြေအနေကိုကြားဝင်စိတ်ဆက်ဖြည့်ရှင်းပေးဖို့အထူးမြေတားရက်ခံကြောင်းလဲ MNDAA ရဲ့ထုတ်ပြန်ချက်မှာပါရှိလာပါ။ MNDAA အနေနဲ့လည်းချက်ချင်းအပြည့်ခတ်ရက်စဲပြီးတရုတ်နိုင်ငံနဲ့တက်တက်ကြွကြွပူးပေါင်းကပြည်ပခတွေကိုနိုင်ငံရေးတွေးဆဆွေးနွေးခြင်းလမ်းစဉ်နဲ့အပြေရှားဖြည့်ရှင်းသွားမယ်လို့တဘာရဲအသိပေးထားပါတယ်။ဒီအကြောင်းအရာကို MNDAA စစ်ရေးကော်မတီကစက်တင်ဘာလ10မှာတရုတ်ဘာသာနဲ့ထုတ်ပြန်ပြီးနောက်ခဏကြာမှပဲဖြုတ်ချခဲ့ပြီးမနေ့ကစက်တင်ဘာ18ရက်ညပိုင်းမှာတော့မြန်မာဘာသာနဲ့ထပ်မံထုတ်ပြန်လာတာပါအဲ့ဒီနောက်မှာတော့သတင်းထုတ်ပြန်ချက်ကိုပြည်တယ်ရှုံချကြောင်းလူမှုကွန်ရက်သုံးဆွဲသူတချို့ကမှတ်ချက်ပြုနေကြပါတယ်တစ်ဆင်နှစ်ဆက်ကွန်စစ်စင်ရေးစတင်ချိန်ကစစ်အာဏာရှင်ပြုတ်ကျတဲ့အထိလူမှုနဲ့အတူတိုက်ခိုက်သွားမယ်လို့ပြောခဲ့ပြီးအခုတော့တရုတ်ဆိုရလို့ကြစစ်ကောင်စီကိုစစ်မတိုက်တော့ပဲတိုက်ပွဲတွေရပ်တန့်တာဟာ MNDAA အနေနဲ့လူမှုအပေါ်တစ္ဆာဖောက်တာလို့မန္တလေးမြို့ကတအူးကပြောပါတယ်တရုတ်ဘက်ကလည်းသူ့စကားနားမထောင်ရင်လောက်ကင်ကိုမီးဖြတ်ပြီးနေဆက်ကုံတော်ရေးတွေဖွင့်မပေးဘဲဖိအားပေးထားကြောင်းရှမ်းမြောက်ကသတင်းရင်းမြစ်ပြောပါတယ် MNDAA ဟာ2020ကိုဆက်စင်ရေးပထမပိုင်းနဲ့ဒုတိယပိုင်းမှာရှမ်းမြောက်ကစစ်ကောင်စီရဲ့တိုင်းစစ်ဌာနချုပ်ချိဆက်ရလာရှုမြို့သိန်းနီမြို့ချင်းရှိဟော်ကွမ်းလုံမြို့အပါအဝင်မြို့ကြီးတချို့ကိုသိမ်းယူထားပါတယ်တရုတ်နိုင်ငံသားဝန်ကြီးဝမ်ယီကပြီးခဲ့တဲ့ဩဂတ်စ်လ14ရက်မှာနေပြည်တော်ကိုရောက်လာခဲ့ပြီးစစ်ကောင်းဆောင်နဲ့တွေ့ဆုံဆွေးနွေးခဲ့တာရှိပါတယ်။အဲ့ဒီနောက်ဝမ်ယီဟာနေပြည်တော်ခရီးစဉ်အပြီးထိုင်းကိုရောက်လာချိန်မှာမြန်မာနဲ့ပတ်သက်လို့တရုတ်ရဲ့သဘောထား3ချက်ကိုအသိပေးခဲ့ပါတယ်။အဲ့ဒီအချက်တွေကတော့မြန်မာမှာပြည်တွင်းစစ်ဖြစ်နေတာ၊အာဆီယံမှာမြန်မာကိုချဏ်လှပ်ထားတာ၊မြန်မာအရေးကိုပြည်ပဝင်ရောက်ဆွတ်ဖက်တာတွေကိုလုံးဝခွင့်မပြုဘူးလို့တရုတ်ဆိုရရဲ့သဘောထား C3C ကို
နိုင်ငံတကာစီအသိပေးပြောဆိုခဲ့တာဖြစ်ပါရှင့်ဟုတ်ကဲ့ကြားတဲ့အတိုင်းပါเนาะ MMDA ကပထမဆုံးကတော့ $2 ရေးပြီးတဲ့အချိန်အတူတူ rise ကြမယ်ဆိုပြီးတော့ agree ပေးတာရှိတယ်ပေါ့เนาะဒါပေမဲ့လည်းအခုချိန်မှာတော့သူရဲ့ PR တွေကြောင့်သူအခုလိုမျိုးစကားပြောတာဖြစ်ပါလိမ့်မယ်เนาะဒါပေမဲ့ဘာပဲပြောပါเนาะဒီသူလည်း agree ပေးပြီးသားမှဒီလိုပြတ်သွားတော့မကောင်းပါเนาะအဲ့တော့စီးရဆိုတာလေတော်တော်လေးကိုချိန်ပြပါတယ်เนาะကျွန်တော်တို့ခုချိန်မှာဘယ်လိုသုံးသပ်ပြီးတော့မသိသေးဘူးเนาะဒါပေမဲ့လည်းဒီ MMDA ရှိခြင်းမရှိခြင်းကနေဦးတော်လိုင်းကြီးကိုတိုင်းမပတ်သက်နိုင်ပါဘူးเนาะဘာလို့ဆိုတော့နေဦးတော်လိုင်းကြီးကဒီ MMDA ကြောင့်ဖြစ်တည်လာလည်းမဟုတ်ပါဘူးเนาะအဲ့တော့နေဦးတော်လိုင်းကြီးကဆက်ပြီးတော့သွားနေမှာဖြစ်တယ်ဆက်ပြီးတော့တိုက်ခိုက်နေမှာဖြစ်ပါတယ်เนาะအဲ့တော့ MMDA ရဲ့ထုတ်ပြန်ချက်ကိုလည်း NUG ကဘာမှပြန်ပြီးမတုံ့ပြန်ထားပါဘူးဆိုပြီးပြောထားတဲ့ဗီဒီယိုတိုင်းလည်းကျွန်တော်တစ်ချက်ကြည့်လာအောင်เนาะဘိုင်းမှာတော့တရုတ်နိုင်ငံနဲ့မြန်မာနိုင်ငံကိုဆန့်ကျင်တဲ့နိုင်ငံသားအတိုင်းဝိုင်းတွေနဲ့ပူးပေါင်းဆက်ဆံတာမဟာမိတ်ဖွဲ့တာတွေပြုလုပ်မှာမဟုတ်ကြောင်းနဲ့ NUG နဲ့စစ်ရေးနိုင်ငံရေးပူးပေါင်းတာစစ်မြေပြင်ချက်တွင်တာမန္တလေးနဲ့တောင်ကြီးကိုထိုးစစ်ဆင်တိုက်ခိုက်တာတွေလုံးဝလုံးမှာမဟုတ်ဘူးလို့ဖော်ပြပါတယ်စစ်မြေပြင်ချက်တွင်တာမလုပ်ပေမဲ့ခုခံကာကွယ်ခွင့်ကိုတော့ဆက်လက်ကန်ဆွဲမယ်လို့ဆိုထားပါတယ်တတိယပိုင်းမှာတော့တရုတ်ဆိုရာကမြန်မာအရေးမှာဂျာဝင်စစ်ဆက်ဖြစ်ရှင်းပေးဖို့နဲ့ MNDA ကချက်ချင်းပြည့်ရဆဲပြီးတရုတ်နိုင်ငံနဲ့ပူးပေါင်းကပြည်ပခန့်တွေကိုနိုင်ငံရေးဆွေးနွေးတဲ့လမ်းစဉ်နဲ့ဖြေရှားသွားမယ်လို့ဖော်ပြထားပါတယ် MNDA ရဲ့ statement ဆိုပြီးတော့ထုတ်တာတွေ့တော့ပေါ့နော်ဒါပေမဲ့လောလောဆယ်ကျွန်တော်တို့မျက်ချက်ပေးစရာမရှိပါဘူး NUG အနေနဲ့ကတော့ online အင်အားစုတွေအားလုံးနဲ့ချိတ်ဆက်ပြီးတော့အများအားအတူတူကလုံလုံခိုင်မှုတွေလုပ်နေကြတာတော့အများအားတောက်ချောက်ရှိနေပါတယ်ဒါပေမဲ့ဒီကိစ္စတစ်ခုတည်းတော့ကျွန်တော်အနေနဲ့ဒီသမျှချက်မပေးချင်ပါဘူးခင်ဗျဩဂတ်29ရက်နေ့ကတအံမျိုးသားလူမျိုးရေးတမတော် DNL ကိုပြည်တွင်းစစ်ဆင်ရေးတွေကိုရက်ဆိုင်မှုတိုက်တွန်းထားတဲ့ရွှေလီမျိုးနိုင်ငံတော်လုံခြုံရေးကော်မတီရဲ့စာထွက်ပေါ်ပြီးနောက်စက်တင်ဘာ4ရက်နေ့ရက်စွဲဖော်ပြထားတဲ့မြောက်ပိုင်းမဟာမိတ်အဖွဲ့ဝင် MNDA ဘက်ကထုတ်ပြန်ချက်ပြန်လည်ထွက်ပေါ်လာတာဖြစ်ပါတယ်။ EAO တွေဒီငကောကလေးကသူတို့ရဲ့နိုင်ငံရေးမြုံမဲ့တဲ့စီးကြီးမှန်းချက်ပေါ့ဗျာ။နော်နေပြည်တော်ကမျော်လင့်ချက်တည်ရှိနေပြီးသားလေ။ MNDA ပဲဖြစ်ဖြစ်မြောက်ပိုင်းသုံးဘွဲ့ဒီကျွန်တော်တို့2015-20ပေါ့ဗျာ DNL အစိုးရအာဏာရနေတဲ့အချိန်မှာလေသူတို့ဒီစစ်တပ်နဲ့စစ်ပွဲတွေဖြစ်နေတာပဲ။သူတို့နိုင်ငံရေးကြီးမှန်းချက်စီးကြီးမှန်းချက်အတွက်သူတို့ကိုလှုပ်ရှားနေကြတာပဲပေါ့ဗျာ။ငကောကလေးကသူတို့မှာတိကျတဲ့စဉ်းစားချက်တည်ရှိပြီးသား။ဆေးရနာရှင်ရဲ့ပုံရံဖြစ်သွားတယ်ဆိုတာမျိုးတော့တစ်ဖက်ကရှိပေမဲ့တစ်ဖက်မှာလည်းတီးတာစီရင်နိုင်ငံရေးကြီးမှန်းချက်တည်ရှိတယ်။အကုန်လုံးရဲ့ပုံရံလူကတော့အခုချိန်ထိစစ်တပ်ဖြစ်နေတယ်ဆိုတော့တည်ကြတယ်ပေါ့ဗျာ။သူတို့ဒီစစ်ကောင်စီနဲ့ပူးပေါင်းတာမဟုတ်ဘူး။စစ်ကောင်စီစီမှာသူတို့ရာအသင်းတယ်သူတို့တော့မင်းနဲ့ဒီနိုင်ငံရေးဆိုင်ရာအခွင့်အရေးလက်မြေဆိုင်ရာပိုင်ဆိုးမှုတွေပြီးသူတို့ဆက်တိုက်ပွဲဝင်သွားမှာပဲ။ကျန်တဲ့ဒီ NUG နဲ့မဟာမိတ်ဖြစ်ရေးလို့ပါလို့တော့နိုင်ငံပြည်တော်သူစဉ်းစားတဲ့အခါမှာစဉ်းစားရမယ့်နောက်ထပ်နိုင်ငံရေးအချို့အခွင့်တစ်ခုဖြစ်တယ်လို့ကျွန်တော်ဒီလိုပဲနားလည်ပါတယ်။2023အောက်တိုဘာလကမှစတင်ခဲ့တဲ့မြောက်ပိုင်းမဟာမိတ်သုံးဘွဲ့ရဲ့တစ်တုံညာနှစ်ခွန်စစ်စင်ရဲ့အလွန်မှာမြန်မာနိုင်ငံတွင်စစ်ရေးချိန်ခွင်ချာဟာမြင်သာတဲ့အပြောင်းလဲဖြစ်ခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်ဆုံးရှုံးမှုများခဲ့တာပါ။အဲ့ဒီအချိန်တွေမှာတရုတ်အစိုးရကဂျာဝင်စစ်ဆက်ပေးခဲ့တာကြောင့်2024 January 17ရက်နေ့မှာစစ်ကောင်စီနဲ့ဟိုက်ကင်သဘောတူညီချက်ရယူခဲ့ပြီးမြောက်ပိုင်းသုံးဘွဲ့ကယာယီအပြစ်ရခဲ့ကြပါတယ်။ဒါပေမဲ့2024 ဇွန်လမှာစစ်ကောင်စီကစီကံဖောက်ပြီးတိုက်ခိုက်တာတွေရှိလာတာကြောင့်ဇွန်လ25ရက်နေ့မှာဟိုက်ကင်သဘောတူညီချက်ပြတ်ပြီးတိုက်ပွဲတွေပြန်လည်ဖြစ်ပွားခဲ့ပါတယ်။ကျမတို့ပြည်သူတွေကအခုလောလောဆယ်တရုတ်လည်းမုန်းစရာမလို့ကလားလည်းမုန်းစရာမလို့ထိုင်းလည်းမုန်းစရာမလို့ကျမတို့အချင်းချင်းကြားမှာညီညီညွတ်ညွတ်နဲ့ခံချက်ညီညီဆက်လုပ်သွားဖို့ပဲကျမတို့ကြားထဲမှာသွေးသွေးညီညွတ်မှုပြတ်အောင်စစ်ကောင်စီရောသူ့လိုဘီရောအဆုံးလုပ်နိုင်တယ်။အဲ့ဒီမှာပါမသွားဖို့ပဲ။ကိုတော်တော်ကဝိုင်းကြီးလာတယ်သူအပြတ်ပြောပြီးသားပဲတရုတ်နဲ့မြန်မာဆက်ဆံရေးပြတ်အောင်လုံးမဲ့ကိစ္စတွေဘယ်ဟာမှသူတို့သိနေမခကျမတို့ကကိုယ်ကိစ္စကိုလုပ်ကြဖို့ပြည်တွင်းကိုလည်းကျွန်တော်ပြောချင်တာဒါပဲ။ကဲဒါတော့နော်ဒီ MMD ရဲ့ဒီအယူဂျီနယ်ပူပေါင်းတဲ့ဒီကိစ္စပေါ့နော်အားလုံးရဲ့အတွေးမြင်သုံးသပ်ချက်လေးဖြစ်ပါတယ်နော်ရမ်းမဲကောင်းပါတယ်အဲ့တော့ဘာပြပြောအခုချိန်မှာတော့ဒီ MND ကစစ်ကောင်စီနဲ့ပူးပေါင်းသွားတာမဟုတ်ဘဲနဲ့ AUG နဲ့ပူးပေါင်းဘူးဆိုပြီးမှပဲပြောတာဖြစ်ပါတယ်နော်။ဒါပြင်မန်လေးနဲ့ဒီပြုံးလေးကိုသူတို့တိုက်ရတဲ့မှာသူတို့မပါတော့ဘူးဆိုတဲ့အကြောင်းလေးကိုပြောထားတာဖြစ်ပါတယ်။ဒါပေမဲ့လည်းဒီကိစ္စတွေကအားလုံးသိရလိုက်မယ်နော်။ပြက်ချင်တယ်ဆိုရင်လည်းပြက်လို့ရတယ်ပေါ့နော်။စစ်ကောင်စီကဂရီမတီတဲ့စစ်ကောင်စီရဲ့လက်အောက်မှာတော့ဒီသဘောတူညီချက်တွေကတိတ်ပြီးချကြခံမှာမဖြစ်ပါဘူးနော်။ဟုတ်ကဲ့ကျွန်တော်တို့ဒီ MNDA ရဲ့ထုတ်ပြန်တဲ့စာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရွက်ွက်ပါလေတော်တော်လေးကိုလောင်းနေတာတွေ့ရတယ်เนาะအဲ့တော့သူတို့ကတော့တည်ရတိုင်းပဲဒီ MNDA ရဲ့ထုတ်ပြန်ချက်ကိုသူတို့တော်တော်လေးကိုတန်တရားရှိနေတဲ့အနေအထားဖြစ်ပါတယ်เนาะအဲ့တော့သူတို့ရဲ့သုံးသက်ချက်လေးဘလို့ရှိလဲဆိုတော့တစ်ချက်တော့ကြည့်လာအောင်เนาะ MNDA ထုတ်ပြန်ချက်တဲ့ဆောင်ကမနေ့ကညမနေ့ကတက်လာတယ်ပေါ့ကွာမနေ့ကညနေဆောင်လာမှာညတော့ညပိုင်းတော့တက်တယ်အဲ့တော့ကျွန်တော်ဖတ်ကြည့်လိုက်တယ်ဖတ်ကြည့်လိုက်တဲ့ခါကျတော့သူ့ရဲ့စာထဲမှာပါလာတဲ့အချက်တွေစိတ်ဝင်စားဖို့ကောင်းတယ်အဲ့တော့ပြောရရင်တော့ဒီပြီးခဲ့တဲ့ရပိုင်းနေပါတယ်မတမာတဲ့လူတွေကလူမှုကွဲကတစ်ဆင့်စာအတုကြီးစာ MNDA ရဲ့စာရဲ့စာရဲ့အတုကြီးထုတ်တယ် MNDA လိုမျိုးထုတ်တာပေါ့နော် MNDA ကိုတော့အမဲဆက်တင်အောင်ဆွဆွဲတဲ့ဖြစ်အမှန်ဖြုတ်ခွဲပြီးတော့ရှောက်လုပ်တယ်ပေါ့ဗျာအဲ့တော့ MNDA ရဲ့နိုင်ငံရည်ရည်ချက်တွေသဘောထားကိုလုံးမှုဖြစ်စီတယ်တဲ့
Ada terus, amir ni orang pemimpin yang lara, orang dah buat melu ada ni orang macam si buat terus MND ni ni, tu alah sih, terus wow, tu biasa tu dia, tu macam cikak bahasa tu, MND ni ada semanai kau, ucap kau, jadi ye suai, nangen ye di jago lama macam aku buat, nangen orang kau terus, nangen orang anak luar je, ni lagi jaya biro, nangen orang abdet turang je, lama melu aku buat, no, tapi yang tu mungkin mahu sanjin tu, nangen jah tak kau mianai, mahu bawang je, no, macam sanjin, mahu mahu apa je ni, MND ye nangen ye red line siapa ni, red line siapa ni. Todu MNDAA ni NUG ni CA ni yang ia buang jin, sembilan lima cecah jin, Mandalay down jin, terus ni lekai jin ni aku lawa, jadi aku mahu buat. Nampu dah mimi aku kuku apa kau apa ni selekai saya meh. Nampu kuat, nampu dong cekak. Tiap ni yang ni le, tiap ni bosu alar ni mana yang ciri aku. Jauh ni saya pesisian bebo mita, tu mita ikan ni. Mimi ni ni cecah bias, bias bias bias. Tiap ni yang ye, tadi caca bau buang buang bau, tadi tiap ni yang tadi caca buang bau mita. Puri berkaru, naik itu susu rumah sendiri, sih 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 meh. Sebab di sini macam apa? Ia itu bukan apa lagi, dia cakap mana leh tahu jiwu, tu mesti tahu, tu mesti tahu dia pelak. Biar tu orang naikkan orang ni kau mesti pelak. Kau bayar naikkan sudah naikkan kau mesti pelak. Biar bapa orang yang apa sih ni tu rumah bukan pelak. Nampak tak? NUG ni bukan sama pelak, lama pelak pelak. Pelak. Kalau nampak macam apa? Tahu naikkan ye, kuni ni tu apa cakap ye saja ni. Tahu naikkan ni lah, kuni bawah pelak. Tu orang kuka apa? Kau bayar macam kuka, kau tu. Alih pelak. Sebab Eh, alam cuci ni apa? Tiada ke? Nampak tak? Naya ye ya lesi cima, leji leji ni, sekeji sekeji ni, biogai cara, NUG usu sekuai lah, tiada. Kalau sekuai le sero, kau cek suami suami sekuai le wujud. Dodo, ayam niu ni lah lesi kau cina ni, bari mana mesti naya. Soro, MND ye desire nak gua utuh tu suaji, tengah gua tu suaji. Tengah gua tu suaji, MND ye desire MND ye dekat bawah amma lah, nama mahu luar cek ya tu biang pay biro, nak jauh dah ni tu beluar utah luar cina lah, balai sero cuma senaya. Tiada, tu di. NUG ni mampu bawa mahu sura sekarang tu, tu biarlah. NUG ni balai tu, NUG, MRN, NUG ni siapa nengah yang buang jin, ni macam ni jin, mana ni tangji tu, terus tengah jin ni lama lama buat, tu biarlah. Ada, NUG ni bawa mana ni tangji tu, mesti ada. Siapa yang buang sura biarlah. Ada soal jenama jual juga biarlah, khusi. Kalau mereka ni mampu yang biarlah. NUG ni biarlah. Di mewah mahal itu buat bawa, tapi nak itu ni tu, terbaru ni buat jadi mati. Siapa yang siapa mana sih siapa luka baru tu jin yang ni, siapa mana sih jin. Okay, asal NUG ni, MND ni, buang sahul, lokai dalam belokai gula sahul, megon. Atau NUG ya, macam NUG ya, dua siaman sesi sahul, tu lokai belokai punya. Aku MND ya, jadi tu bawa mahu belokai. Tuan apa jaman? No, sekarang kau ni. Nada kuah, mahu sahka BBL ni. Asal BBL ni mahu sahka apa? NUG ya, awgala, pelan apa? Kuasi awgala, pelan yang ye, pesa kanan ni jadi ni kau ni. Tapi mahu sahka cina hari, tu di siaman sesi bawa ni, kena. Tapi nasi kau pertama lain malay, tuan BBL itu dah itu ni. Tetapi nasi aku duri lain malay, bibir itu tadi, orang tadi bawa, lalu mahu sahaja cina hari. Ngaruh, kau ini mau makan hari, ngaruh ini mau apa sih gua, ngaruh ini mau apa sih gua. Tak kau ada kau dua raga, kau dua bilah apa sih ni bawa raga, tiada nama sih ni. Tapi me, ini pun saya mau grand you bah, mimpi apa lagi ngaruh ini mau sendiri alamin hari. Tiup ni pentol buat orang tu. Senarai, ini dah me tiup ga, jangan orang pun saya ni apa sih ni, tiup ga kau you ni ciri dia, tiada nama sih ni. Kau lah tak kau me, tapi me tak kau tak kau me, tak kau pi dua bilah. Kau dah leh ceru nengen paham dah ada, kami kerana piang pelajaran lo, ceru lo bawa emosi piang. Aku lajau kerana piang kaya lo, faham no? Jadi ni tak kau ni baru, tak kerana piang kaya mana lajau? Lajau betul kerana piang le, lajau asyik dah ini dah lepai na. Tuh eh kerana ni bawa asyik dah ini dah, tapi aku lajau kau kan dia kerana ni piang lo, jualan ni. Elah aku ceru lo asyik dah ini dah lekono ni kan dia le, tiga pemahal le ni, tapi ni macam ni, soya le ni kan dia soya, soya kau le, asyik dah ini kau le ni, sih sih ni be, kuri ni ni tu. Mana pun biar dia bija doai dah, semua tolu, tolu mupeng macam ni, elu bebo. Nalai macam, tolu tu ciri dia jamu ciri, semua awak cerita ni dari ko, tolu tu ciri dia jamu ciri. Kau ni ni pelai ada, tolu dia jamu ciri, mama tolu ni elu. Kau ni ni tu biar dia bija, tolu elu bebo, dah peng macam ni, sih sih. Dah orang tiga orang tadi, semua guru, tak jamu muka, nampak bukong. Nampak macam lebih apa, aku itu cari apa biar, aku itu cari, terus dua unyu dia, dia semua dia tak pelai elu, no, hello. Aku di kiri sama, nampak tayo kepada mulu, cuman nyanyi dia udah lama tayo. Kena aku harus nalu ya, no? Eh, mama tak kau lo bisi, tak kau wara, kau lo pawara bersih ya. Eh, kerana itu mibiam lagi doa, dah lagi. Pain saya mibi biam lagi mada, lagi. Cenderu emo sebi ya. Erau mami bu, tayo nampak tayo. Mami bu, pada mama mami bana, nyanyi kau sama lo bersih doa, lo mama mami bana. Tuh, elu biar lo dia aku jangan loa malas lo. Kena aku jangan lo kaya mau, cenderu loa cenderu aja lo. Kena aku kaya papa nenek kaya doa bersih. Kau jossi mama bawa kaya doa, dah bersih. Nampu cek. Kau kan ada lu cina lagi tu, kau kan tu kau tu lu dua belas tu cina lagi.
အခုလာရှုကိုငါတို့လာမတိုင်းနဲ့ငါတို့လာရှုနေပြီအတေအဆိုးကညှိပေးတဲ့အတိုင်းငါတို့ကလာရှုမှာငါတို့ဆက်နေရမယ်ဆိုပုံအောင်လုပ်မြန်မာလက်ရှိနာဆာကအဆိုးအနေနဲ့အဲ့ဒါကြီးကိုဒီစာကိုကြည့်ပြီးတော့နာဆာကရဲ့ထောက်ခံသူတွေနာဆာကဘုကလူတွေကဒီစာကြည့်ပြီးမှတ်ပလားဟမ်အန်ယူဂျီရှက်ကွဲပြီးဟာမှတ်ပလားဒီကောင်တွေတောင်ကြီးမန္တလေးမလိုက်တော့ဘူးအဆိုးစိတ်အေးရပြီးငါတို့ကမထင်နဲ့တော့ခင်ဗျားတို့ပြန်ကြည့်လာရှုမျိုးကြီးကသူ့လက်ထက်ရောက်သွားပြီအဲ့ဒါလာရှုမျိုးကြီးကမင်းတို့လာမတိုင်းတော့လို့ပြောသူတွေလာရှုမျိုးကိုမင်းတို့ပြန်လာမတိုင်းနဲ့ပြန်လာမယူနဲ့လာရှုမျိုးငါတို့ကိုကန်တွေကဂရမ်မီပေါက်ချိန်ပလိုက်ပြီးလို့ကြေညာနေသူဖြစ်နေအဲ့ဒါကြီးဒီစာကိုလက်ခံပေးလိုက်ရင်ဂရမ်မီပေါက်ချိန်ခွင့်ပေးလိုက်တယ်လို့ထင်တယ်ပြီးရင်တရုတ်ကဘာလုပ်လဲရှင်းရှင်းလေးတရုတ်ကလာပြီးညှိပေးမယ်ဆိုတော့အဲ့လိုင်းအဲ့မျိုးကြီးကရှမ်းမျိုးမဟုတ်တော့ဘဲနဲ့ဘာဖြစ်သွားလဲကိုကန်မျိုးဖြစ်သွားတော့ပြီအဲ့ဒါကြီးကိုခင်ဗျားတို့အနေနဲ့ခွင့်ပြုလို့မရဘူးကြီးအဲ့တော့တရုတ်ကလာညှိပေးလို့တပတ်ကသဘောတူပြီးတော့ပေးလိုက်ကျွန်တော်ရှင်းရှင်းလေးပြောကိုကန်တွေကသူ့ပိုင်ဆိုင်တဲ့နေပြည်ဘယ်နေရာမှာလဲနေသက်မှာပြန်သွားအဲ့နေရာပြန်သွားကိုကန်တော့ကမှတစ်ခုပဲရှိတယ်အေးငါတို့နေသက်ကိုငါတို့ပြန်သွားမယ်လာရှို့ပါဟုတ်โอเคဒါတော့ကျွန်မကြီးရဲ့သုံးသက်ချက်လေးဖြစ်ပါရဲ့เนาะအဲ့တော့မြင်လိုက်အတိုင်းပဲပေါ့เนาะနှစ်ဖက်စလုံးမှာတရုတ်ရဲ့လက်ဝေရှုံမှုကတော်တော်ကြီးကြီးမားနေတာဖြစ်ပါရဲ့เนาะအဲ့တော့ဒီရဲ့စာထုတ်ပြန်မှုကလည်းဘယ်လောက်ထိခံမလဲဆိုတာမသိဘဲနဲ့ဘယ်လိုအတိုင်းအတာထိသွားမလဲဆိုတာကိုကျွန်တော်တို့စောင့်ကြည့်အောင်ဖြစ်ပါရဲ့เนาะโอเคနောက်တဲ့သတင်းတစ်ပုဒ်ကတော့မဒေါလာယွာပါရှိတဲ့ပြူစောတိတွေအကုန်လုံးထွက်ပြေးသွားကြပြီဆိုတဲ့သတင်းလေးတင်ဆက်ထားတဲ့သတင်းလေးကြောင့်ကြည့်အောင်เนาะထိုင်ချတက်ဆွဲထားတဲ့စကိုင်းတိုင်းခင်ဦးမျိုးနယ်ကမဒေါလာပြူစောတိယွာမှာယွာလုံးကျွတ်ဒေသခံတွေကိုစိုးစုကဖမ်းခေါ်ပြီးမနေ့ကစက်တင်ဘာ18ရက်ကစကန်းစုံကထွက်ပြေးသွားပါတယ်ခင်ဦးမျိုးနယ်မှာပြူအင်အားကြီးမားတဲ့မဒေါလာပြူစောတိစကန်းကိုတော်လန်ရေးတပ်တွေကဩဂုတ်လလယ်ပိုင်းကစတင်တိုက်ခိုက်ခဲ့ပြီးအခုလိုပြူတွေယွာလုံးကျွတ်ထွက်ပြေးလို့စကန်းကိုသိမ်းပိုင်းနိုင်ခဲ့တာလည်းဖြစ်ပါတယ်မဒေါလာရွာပြူစကန်းဟာခင်ဦးမြို့မြောက်ဘက်ခုနှစ်မိုင်ခန့်အကွာခင်ဦးနဲ့ကံမလူမြို့နယ်အဆက်ရွှေဘူခင်ဦးစည်းကုန်းထန်းကုန်းလမ်းပေါ်မှာတည်ရှိပြီးလမ်းမဆက်သွေးအရာအချက်အချာကြားတဲ့နေရာမှာတည်ရှိတဲ့ရွာတရွာပါစေအုပ်စုနယ်ပြူရီဟာစကန်းစုံကထမပြေးခင်ခင်ဦးမြို့နယ်မြောက်ချမ်းမဒေါလာပြူစကန်းအနီးဝန်းကျင်ကခြေရွာတွေကိုစီနေလူရဲ့မီးရှို့ရာခြေရွာ73ရွာကအင်ချေ900နဲ့တထောင်ကြားမီးလောင်ပြာကြပြီးဒေသခံတချို့လည်းဖမ်းဆီးတပ်ဖြတ်ခံခဲ့ရပါတယ်။စစ်အာဏာသိမ်းပြီးနောက်မဒေါလာရာခန်တွေကိုကံပလူနယ်ပြူကောင်းဆောင်သင်္ကန်းဝေဝါတဝါကစစ်တင်နှံပြီးစစ်အုပ်စုကလက်နက်ထုတ်ပြီးကပြူအဖြစ်လက်သက်မွေးထားပြီးပြူစကန်းနဲ့စစ်စည်းဂိတ်ပါဖွင့်လက်ကလမ်းသွားလမ်းလာတွေကိုဖမ်းဆီးငွေညစ်နေတာဖြစ်ပါတယ်။ကဲနောက်ထပ်ပေါ့နော်ကျွန်တော်ရခိုင်သတင်းလေးတစ်ချက်လောက်တော့ကြည့်လိုက်နော်ကောင်စီအုပ်ချုပ်တဲ့အရှင်ကစစ်စည်းဂိတ်တွေမှာလက်နက်အားကိုနဲ့ပြည်သူတွေစီကငွေညစ်တာကားနဲ့ဆိုင်ကယ်တွေပေါ်ကလူတွေကိုလမ်းဆင်းလျှောက်ခိုင်းတာအာဏာပြဖို့ကြတာတွေရှိခဲ့ပေမဲ့အာရခတက်တော်ကထိန်းချုပ်လိုက်တဲ့အရှင်ကနေစပြီးတော့အဲ့ဒီလိုလုပ်ရက်တွေကင်းစင်တလောက်ဖြစ်သွားတဲ့အတွက်ခီးသွားလာရတာပိုလွလက်လာတာဖြစ်တယ်လို့ခီးသွားပြည်သူတယောက်ကပြောပါရီရခိုင်လူမျိုးမျိုးနေတွေမှာဒေသလုံခြုံရေးအရာချထားတဲ့စစ်စည်းဂိတ်တွေမှာတာဝန်ကျနေတဲ့အာရခစစ်တွေဟာခီးသွွားသူတွေအပါအဝင်ပြည်သူတွေအပေါ်မှာတလီတစားနဲ့ရှစ်ကြည်ရင်းနှီးနှွေးထွေးစွာပြောဆိုဆက်ဆံကြတယ်လို့ခီးသွွားပြည်သူတွေကပြောကြပါရယ်စစ်ကောင်စီထိန်းချုပ်ထားတဲ့အရှင်ကလို့အာဏာဗဟိုပြုမဆက်ဆံပေးပြည်သူဗဟိုပြုရှစ်ကြည်ရင်းနှီးစွာပြောဆိုဆက်ဆံတာတွေကြောင့်လူမျိုးမျိုးနေတွေကိုတွာလာရတာလွတ်လွတ်လပ်လပ်ရှိပြီးအာရခစစ်တီရီနဲ့ဆက်ဆံရတာကလေနှွေးထွေးပြီးလုံခြုံစိတ်ရှိတယ်လို့သူကဆက်ပြောပါရီလက်ရှိမှာတော့အေအေဟာရှင်းပြနေကပလဝမြို့နေနဲ့ရခိုင်ပြည်အတွင်းကမရာဦးမင်းပြကြောက်တော်ပုံနှကျွန်းမြေပုံပောက်တော်ပြန်ပြေးရတိတောင်ဘူးတိတောင်နဲ့တန်တွေးစားရဲစုစုပေါင်းမြို့နေ၁၁မြို့နေကိုတင်ပိုက်ထားပြီးဖြစ်ပါရီโอเคနောက်ထပ်သတင်းလေးရတော့ကြော်ဆုပ်ရပြီဖြစ်ပါတယ်เนาะအဲ့တော့သူတို့ပြူရွာတွေဘလောက်ထိငတ်နေတယ်ဘလောက်တိုးခရောက်နေလဲဆိုတော့ကိုပြောထားတဲ့ပြူဖြစ်ပါတယ်မနေ့ကလည်းတရွာပေါ့เนาะအခုဆိုလည်းထပ်ပြီးတော့អော်ရတယ်ပေါ့เนาะဘာလို့ဆိုတော့သူတို့ပြူရွာတွေအကုန်လုံးကတော့သူတို့တိုးခရောက်တဲ့အခြေအနေမှာရှိပါတယ်เนาะခုနဆိုလည်းပြူရွာတွေကိုတိမ့်သွားတာတော်လိုက်တစ်ခွေတွေတိမ့်လိုက်တာနှစ်ရွာရှိတယ်ပေါ့เนาะအဲ့တော့ပြူရွာပြူတွေလည်းအခုချိန်မှာဆိုနေစရာမရှိတော့ပါဘူးเนาะစကိုင်းစရာကြီးစကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ရုံးဆိုင်ရာတနည်းအားဖြင့်ကျွန်တော်တို့စကိုင်းတိုင်းရဲ့အစိုးရအဖွဲ့ရုံးဆိုင်တာမုံရွာပြီးတော့ကျွန်တော်နားမကစစ်တိုင်းကြီးရုံးဆိုင်တဲ့နေရာကလည်းမုံရွာအဲ့တော့မုံရွာမျိုးရဲ့အနီးမှာကျွန်တော်တို့ချောင်းမျိုးရှိတယ်။ချောင်းမျိုးနဲ့မုံရွာမျိုးဆိုရင်ကျွန်တော်မိုင်အားဖြင့်ဒါ10မိုင်အထက်လောက်ပဲရှိမယ်လို့ခန့်မှန်းရပါတယ်။လက်ရှိတင်ပြချင်တဲ့တင်ကချောင်းမျိုးရဲ့အနီးမိုင်အားဖြင့်မိုင်3မိုင်အဲမိုင်3မိုင်ကနေ9မိုင်ခန့်အကွာမှာရှိတဲ့ကန်စည်းရွာ။ကန်စည်းရွာကိုစစ်သေးရောက်ပြီးတဲ့ကဒီကနေ့မနက်၄နိုင်ချင်းမှာဝင်တိုက်တယ်။၄နိုင်ချင်းမှာဝင်တိုက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့ဒါပြည်သူစစ်တွေဖမ်းဆီးခံရတယ်။ပြီးသွားရင်ပြည်သူစစ်ကျွန်တော်တို့သိရတာက6ရောက်ပြည်သူစစ်နဲ့ကျွန်တော်တို့ပြည်သူစစ်နဲ့ဒီရဲတပ်ဖွဲ့ပူးပေါင်းအားလုံး6ရောက်ဖမ်းဆီးခံရတယ်လက်တော်တော်သိရတယ်ပြီးတော့ကျွန်တော်ဒေသခံအမျိုးသမီးပေါ့ဒ
ဒီကြေးရွာမှာရှိတဲ့အမျိုးသမီးအားလုံး31ယောက်ဖမ်းဆီးခံရရတယ်လို့ဒေသတော်အတည်ပြုတယ်။ဒီချိန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မနက်ကလည်းကျွန်တော်တို့ဒီချိန်နဲ့ပတ်သက်ပြီးတော့တိုင်းမှာပြန်ကြားရဖို့မေးပါတယ်။စကိုင်းတိုင်းကြီးချောင်းမြို့နယ်ကံစည်းပေါ့ဗျာကံစည်းရွာမှာပြည်သူစစ်တပ်ဖွဲ့ဝင်တိုက်ခတ်ခံရရတယ်ကျွန်တော်မေးခဲ့ပါတယ်။ဒီကနေ့ညနေပိုင်းမှာလည်းထပ်မေးပါတယ်။ကျွန်တော်လက်ရှိနောက်ဆုံးအချိန်ကြီးကတော့အစိုးရဘက်ကကျွန်တော်ဘာတလုံးမှမထုတ်ပြန်သေးပါဘူး။ကျွန်တော်တို့ရဲ့နေမြေမှာရရှိတဲ့သတင်းတွေကိုကျွန်တော်တို့ထုတ်လုပ်ပြီးတင်ပြပေးတာဖြစ်ပါတယ်။အဲ့တော့အချိန်ကြီးကဆိုးတော့ဗျာအချိန်ကြီးဆိုးတယ်။ကျေးရွာကြီးမိရှုဖြက်စီခံလိုက်ရတယ်။အဲ့ဒီကံစည်းရွာနဲ့ကမုန်းတော်ရွာကြားမှာကျွန်တော်ရွာတရွာရှိတယ်။အဲ့ဒီရွာမှာပြည်တဲ့တွေကလှုပ်ရှားနေကြပြီ။ဟိုဘက်လည်းလာမရှိဘူးဒီဘက်လည်းလာမရှိဘူးနောက်ဆုံးခံလိုက်ရတယ်။နောက်ဆုံးခံလိုက်ရတယ်။အဲ့တော့စိတ်မကောင်းကြပါပဲ။အဲ့ဒါတွေကကျွန်တော်တို့တွေးတွေဗျာ။သူတို့မှလည်းမိသားစုတွေရှိတာ။ကျွန်တော်လည်းကျွန်တော်တို့မိသားစုကိုချစ်တတ်တယ်လို့ပဲအဲ့မှာရှိတဲ့ပြည်သူစစ်တွေခုမှမိသားစုတွေပြောရတယ်နော်သူများမိသားစုတွေရဲစစ်စပုံးချင်းပြီးမှာနော်အဲ့တော့မြေချန်ရပြီဆိုတဲ့ကောင်နော်တကောင်ပြည်သူတွေတက်ဖွဲ့ဝင်တွေရဲတက်ဖွဲ့ဝင်တွေဒေသခံပြည်သူတွေကလည်းသူတို့ရဲ့မိသားစုသူတို့ချစ်ကြတယ်ဗျအဲ့တော့ကျွန်တော်ဒီမှာရှင်းအောင်ပြောမယ်ဆိုတော့ကျွန်တော်တို့ပြည်သူစစ်တွေဘာကြောင့်ဖွဲ့လဲဆိုရင်တမရောအာကိုလို့တနည်းတိုင်းညာဆိုတော့အာကိုလို့ပြည်သူစစ်ဖွဲ့ကြတာအဲ့တော့ဒီပုံမှာတော့ကျွန်တော်အာကိုမှုပုံမှာတော့ဒါအပြည့်ဝတိုင်းညာကြီးဆိုတာဖွဲ့နေတဲ့သက်ဆိုင်ရာပုံကများအနေနဲ့သက်ဆိုင်ရာဒီတိုင်းညာကြီးပုံကများအနေနဲ့အကောင့်တွေဖွင့်ဖို့လိုပါတယ်လိုတယ်ပြအခုခင်ဗျားကျွန်တော်တို့ဖွင့်နေရလေစကိုင်းမြို့ကျွဲပုံကျွာအဲကျွဲပုံကျွာမှာရှိတဲ့အမျိုးသမီး73ယောက်နဲ့အမျိုးသား3ယောက်ကယာကင်ထဲကိုထွက်ဖို့ကားနဲ့ထွက်တယ် PDF တွေကတက်ဖြတ်လိုက်ပြူရောနော်ပြူရောအမျိုးသမီး73ယောက်နေရာမှာပဲပွဲကြီးပြီးပြေးသွားတယ်73ယောက်နော်တက်တွေက NGO အုပ်စုတွေကသူတို့ချမှတ်ထားတယ်သူတို့ဒီသဘောတူညီမှုရှိတာလေအဲ့ဒါကစကိုင်းဒေသကြီးပြီးတော့ကြမကွေးဒေသကြီးတွေမှာရှိတဲ့ပြည်သူ့စစ်ရွာတွေကိုသူတို့တိုက်မယ်တိုက်ပြီးတော့ဒီပြည်သူ့စစ်ရွာတွေကိုသူအလုံးကြီးနဲ့တတ်မယ်တက်ဖြတ်တဲ့ကောင်ကဒီပြည်သူ့စစ်ကျွားရီမှာရှိတဲ့ဒေသခံတွေကမနေရတော့ဘူးမနေတော့ဒီလူတွေမနေတော့ဘူးဆိုရင်အုပ်ချုပ်မှုရန်တွေကပြတ်သွားပြီပြတ်သွားပြီဆိုရင်ဒီတို့ကဒီကျေးလက်ကိုတို့အလုံးစုံလွှမ်းမိုးနိုင်မယ့်အနေအထားဖြစ်သွားပြီအဲ့တော့နာဆာကရဲ့အုပ်ချုပ်ရန်တွေကကျွန်တော်မျိုးပေါ်ပဲအနေထားအဲ့တော့ဘလိုပဲဖြစ်ဖြစ်ကျွန်တော်တို့ဒါလမ်းပိုင်းဆက်သွယ်ရေးကမျိုးနဲ့တောနဲ့ချက်ထားတာပဲအဲ့တော့တောမလုံးချုံတော့မျိုးလဲလုံးချုံတာအကြောင်းမရှိဘူးဒါကြောင့်ကျွန်တော်စင်ချေဘုံဆိုတာဖြစ်လာတာစင်ချေဘုံမလုံးချုံမျိုးပြဘယ်တော့မှမလုံးချုံအုပ်လက်ရှိကျွန်တော်တို့ဖြစ်နေတဲ့အခြေအနေတော်ဆိုးရကြအဲ့တော့မုံရမျိုးရဲ့မိုင်50ပြည်မှာကျွန်တော်တို့နေမြေရှင်းလင်းအတိအကျလုပ်ပါလားနေမြေရှင်လေးလုံးဝအပြောင်ပြားကဲဒါတော့ကျော်စိုးရဲ့ဘယ်လိုဖြစ်ပါလဲနော်အဲ့တော့ပြူရီတော်တော်များများလဲတဖြည်းဖြည်းနဲ့တဖြုတ်ပြုတ်ပြုံးကုန်ပေါ့နော်အဲ့တော့တော်လိုက်တက်ဖွဲ့နေတရွာပြီးတော့တိတ်နေတော့တွေ့ရပါနော်တကယ်ပဲအားရစရာဖြစ်ပါတယ်ဟုတ်ကဲ့ဒီမနက်ပိုင်းသတင်းလေးတွေဒီလောက်ပဲဖြစ်ပါနော်အစားဆုံးကြည့်ပေးတဲ့ရာဇဝင်ကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချသာခြင်းကိုယ်ကျေးမခြင်းနဲ့ပြည့်စုံပြီးတော့မိစ္ဆာမင်းအောင်လာရဲ့စစ်ကပ်ပြီးရေပြီးမုန်တိုင်းပြီးတဲ့ဒီကင်းလို့ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ